အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့အလဲခေါ်သွားမယ့် vlog လေးပဲဖြစ်ပါတယ်ရှင်ဘယ်ကိုသွားမလဲဆိုတာလေးကိုကြည့်ပြကြပါအောင်เนาะဒီနေရာလေးကိုမြင်ပြီဆိုရင်တော့ဘယ်နှန်းကိုသွားရတယ်ဆိုတာသိမှာပါเนาะပြင်ဦးလင်းသွားတာပဲဖြစ်ပါတယ်ရှင်ရောက်ချင်မှာပဲစပင်းနဲ့လမ်းမှာရှိရဲလင်းငင်းသားဆိုင်လေးကိုရောက်ဖြစ်ခဲ့ပါတယ်ရှင်ဆိုင်ရဲ့ပြင်ဆင်လေးရလဲအရန်ကိုလှရဲပေါ့เนาะရောက်ချင်ပါပဲထမင်းကြော်လေးရဲ့ပဲရွက်တုပ်လေးရဲ့မာလိုက်ပါရရှင်အဲ့ဆိုင်ရောက်လို့ရှိရင်တော့ပဲရွက်တုပ်လေးကိုစားပြအောင်စားပါနော်အရန်ကောင်းပါတယ်သူတို့ရဲ့ special menu လေးဖြစ်ပါရရှင်အချိုတဲတဲ့အနေနဲ့ဒူးရင်းလေးခွဲစားပါမယ်ရှင်မမီကတော့တိတ်မကြိုက်ဘူးလို့မထင်လိုက်ပါနဲ့နော်အရန်ကိုကြိုက်ပါတယ်စားရတာလည်းဤစိတ်မွေးနေရောကဲစားလဲစားပြီးသွားပြီဆိုတော့ပေါ့နော် channel ကိုကျွန်မလိုက်ပြပါမယ်နော်အရန်ကိုအကျယ်ကြီးနဲ့တပင်လေးရာစိမ့်ဆိုးနေရောပေါ့နော်ဒါကျမကတော့ပြနေအနေထားလေးပါချက်ကြည့်ကြည့်ပါအောင်ရှင်ကော်ဖီလေးလည်းတောက်ခဲ့ပါတယ်မိုးအေးလေးနဲ့ဆိုတော့ကော်ဖီတစ်ခွက်ကတော့မပါမဖြစ်လေးပေါ့နော်ကဲမင်းကလေးတွေရဲ့တဘာဝအတိုင်းဗတ်တပုံရိုက်မဲ့နေရာလေးလိုက်ရှာပါတော့မယ်ရှင်တပုံရိုက်စရာနေရာလေးလည်းအများကြီးပဲပေါ့နော်ဒီဇိုင်းလေးကတော့စိတ်ပန်းဖြစ်ဖို့အတွက်ကိုသွားတင်တဲ့ဆိုင်ဒီဇိုင်းလေးအဖြစ် recommend လေးပေးချင်ပါတယ်ရှင်မမေကိုကြည့်လိုက်ပါအောင်เนาะအရန်ကိုပျော်နေတော့ပေါ့เนาะမင်းကလေးတွေကတော့သွားချင်တာညံသွားစားချင်တဲ့ညံစားနေရလို့ရှိရင်အရန်ပျော်တာပါတယ်မိသားစုလိုက်သွားမယ်ဆိုရင်လည်းအရန်အဆင်ပြေတဲ့နေရာလေးပါအေးစစ်စစ်လေးနဲ့တဏီကုန်းထိုင်လို့ရတဲ့နေရာလေးဖြစ်တာဖြစ်တဲ့အတွက်မိသားစုလိုက်ခီးသွားမယ်ဆိုရင်လည်းဒီဆိုင်လေးကို recommend လေးပေးပါရရှင်မမင်းတို့ကတော့ပေါ့နော်ဒီမှာတဏီကုန်းလုံးနေခဲ့ပါတယ်မိုးလဲရွာနေဖြစ်တဲ့အတွက်အေးစစ်စစ်တတရရာလေးပဲနေခဲ့ရဖြစ်တဲ့အတွက်ဒီဇိုင်းလေးကိုတော့သွားဖို့အတွက် recommend လေးပေးချင်ပါတယ် see you the next video အားလုံးကိုကျေးဇူးတင်ပါတယ်